ကရင်မျိုးသားလူမျိုးရေးတက်မတော်မြဝတီမျိုးရှိအာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတက်စခန်းအားလုံးအားတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးခလရနှင့်ရ85တက်စခန်းအားဧပြီလ10ရက်နေ့တွင်စတင်ထိုးစစ်ဆင်ခဲ့ကာဧပြီလ11ရက်နေ့နနက်အပီးသက်သိမ်းပိုက်နိုင်ခဲ့ကြောင်းလက်နက်ခဲယမ်းအမြောက်များအားသိမ်းဆည်းရမိခဲ့ကြောင်း KNU ကထုတ်ပြန်ချက်တွင်ဖော်ပြထားသည်မြဝတီမြို့တွင်နောက်ဆုံးကြန့်ရှိသောအာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတက်ခလာရနှင့်ရ85တက်စခန်းအားကရင်အမျိုးသားလူမျိုးရေးတက်မတော်မှဦးဆောင်ပြီးကရင်မျိုးသားကကွယ်ရေးတက်ဖွဲ့နှင့်တော်လန်ရေးပူးပေါင်းတက်ဖွဲ့တို့အပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်း KNU ကတရားဝင်ထုတ်ပြန်ခဲ့သည်လက်ရှိအချိန်တွင်မြဝတီမြို့ရှိအာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီတပ်စခန်းအလုံးအားတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဖြစ်ကာကြန့်ရှိနေသောအကျန်းဖက်ဗမာစစ်ကောင်စီကျွင်းကြံများအားရှင်းလင်းမှုများကိုဆက်လက်လှုံ့ဆော်သွားမည်ဖြစ်၍ပြည်သူလူထုများအနေဖြင့်ထိတ်လန့်ကြောက်ရွံ့ခြင်းများမရှိဘဲပူးပေါင်းလှုံ့ဆော်မှုများပြုလုပ်ပေးရန်အတိပေးအပ်ကြောင်းလည်း KNU ကထုတ်ပြန်ထားသည်ထိုစခန်းသိမ်းတိုက်ပွဲအတွင်းစခန်းဆုံးခွာထွက်ပြေးတင်းရှောင်နေကြသောအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်200ကျော်သည်ထိုင်းမြန်မာနိုင်ငံငံအမှတ်နှစ်ချစ်ကြည်ရေးတရားဘက်တွင်ရောက်ရှိလာကြပြီးထိုင်းနိုင်ငံဘက်ချမ်းသို့ခိုလုံခွေရရှိရန်တောင်းခံနေလျက်ရှိသည်ဟုဒေသရင်းသတင်းရင်းမြစ်အချို့ကပြောဆိုကြသည်ခလာယာ2ရ85တက်ရင်သည်လက်နက်ချအညံ့ခံရန်အခွင့်အရေးပေးခဲ့တော်လဲလက်နက်ချအညံ့ခံခြင်းမရှိဘဲစစ်ကူများလာရောက်နိုင်ရန်အတွက်ခုခံတိုက်ခိုက်ခဲ့သည်သည်ဟုလဲ KNU ကပြောသည်မြဝတီဘက်မှတိုက်ပွဲတွေဖြစ်နေပေမဲ့မြဝတီမဲဆောက်နယ်စပ်ဂိတ်ကိုပုံမှန်အတိုင်းဖွင့်လှစ်ပေးထားပြီးထိုင်းဘက်ကို9ရက်နေထိုင်ခွင့်နဲ့တင်းရှောင်လာသူတွေရှိနေတယ်လို့ထိုင်းမီဒီယာရဲ့ဖော်ပြချက်အရသိရပါတယ်မြန်မာဘက်ကစစ်ရေးအခြေအနေကြောင့်မဲဆောက်မြို့မှာတော့ထိုင်းစစ်တပ်ကနေဆက်နေရာယူထားတာကင်းလေတာတွေကိုထိုင်းမီဒီယာတွေရဲ့ဖော်ပြချက်မှာတွေ့ရပါတယ်။ထိုင်းမြန်မာနေဆက်ကုံတွယ်ရေးမှာအချက်ချာကြတဲ့မြောက်ရီမြို့ကိုတင်ဖို့အတွက်မြို့ဆောင်တပ်ကိုမနေ့နေ့လယ်ပိုင်းကစတင်ပြီး KNU ဦးစီးတဲ့ပူးပေါင်းတပ်ကတိုက်ခိုက်ခဲ့တာ။မြဝတီမြို့မှာတော့ထားဆိုင်ရာယုံတွေဗန်တွေပိတ်ထားရသလိုစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာလည်းရဆိုင်သွားပြီလို့သိရပါတယ်။မင်းကစပြီးမြို့ရင်းမှာကရင်နေချားဆောင်တက်အသွင်ပြောင်းကရင်မျိုးသားတက်မတော်တက်ဖွဲ့ဝင်တွေကလုံခြုံရေးကင်းနေတာတွေရှိခဲ့ပါတယ်။မြောက်ရီမျိုးကိုသိမ်းယူဖို့မျိုးဆောင်တက်ကို KNU ဦးစီးတဲ့ပူပေါင်းတက်ကဝင်တိုက်ရာမှာမင်းညတညာလုံးနီးပါးတိုက်ပွဲဖြစ်ပွားခဲ့ပြီးဒီမနက်ပိုင်းမှာလည်းတိုက်ပွဲဆက်ဖြစ်နေတယ်လို့မြေပြင်ရှိစစ်ရေးသတင်းရင်းမြစ်နဲ့မြို့ခံသတင်းရင်းမြစ်တို့ရဲ့ပြောပြချက်အရသိရပါတယ်။မြဝတီမြို့ပြင်မှာရှိတဲ့မြို့ဆောင်တက်ခလာရနှင့်ရ85နီးမှာမင်းညပိုင်းကပြစ်ခတ်တံတွေကိုမြို့ရဲကနေတညာလုံးနီးပါးကြားနေရတယ်လို့အတံတွေကအကျယ်ကြီးပဲလို့အဲ့ဒီမြဝတီမြို့ခံမျိုးသားဆိုပါတယ်။တိုက်ပွဲဖြစ်ရာခလာရနှင့်ရ85နဲ့မြဝတီမြို့ရင်းဟာ9မိုင်ခန့်ဝေးပါတယ်။ပြစ်ခတ်မှုတွေကြောင့်ခလာရနှင့်ရ85နီးမာနေထိုင်ကြတဲ့ဒေသခံတွေဘေးလွတ်ရာကိုထွက်ပြေးနေကြရပါတယ်။အကျန်းဖက်စစ်ကောင်စီလေတက်ဟာအေတုကရွာတွေကိုဒီမနက်ပိုင်းမှာလေကြောင်းကနေပြစ်ခတ်တိုက်ခိုက်တာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ထိုင်းမီဒီယာကမြောက်ရီဘက်ကနေပောက်ကွဲတံတွေပြစ်ခတ်တံတွေကိုမဲဆောက်ကနေအဆက်မပြတ်ကြားနေရတယ်လို့ဖော်ပြပါတယ်။အလံဖြူထောင်ခြင်းနှင့်ပတ်သက်ပြီးနိုင်ငံတကာသတ်မှတ်ချက်များကိုကရင်အမျိုးသားအစည်းအရုံး KAU ကထုတ်ပြန်လိုက်ပြီးလက်နက်ချပြီးသူများအားတိုက်ခိုက်ခြင်းဘေးအန္တရာယ်ဖြစ်စေခြင်းသည်စစ်ရာဇဝင်းမှုဖြစ်ပြီးနိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေများအရပြည်တံပေးနိုင်သောကိစ္စဖြစ်ကြောင်းဖော်ပြသည်နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေများအရလက်နက်ချခြင်းစီးနှင်းမှာလက်နက်ကင်ပရိပခတွင်ပါဝင်နေသူများအားအကာအကွယ်ပေးရန်နှင့်နိုင်ငံတကာလူခွင့်ရေးကိုအားပေးလေးစားကြရန်ရည်ရွယ်သည့်အခြေခံမှုဖြစ်ကြောင်း KNU ဖော်ပြချက်၌တွေ့ရသည်နိုင်ငံတကာဥပဒေများအရအလံဖြူပြလက်နက်ချခြင်းနှင့်ပတ်သက်သောအဓိကလက်နက်ချရန်ရည်ရွယ်ကြောင်းဖော်ပြလာပါကတစ်ဖက်အဖွဲ့အစည်းသည်ချက်ချင်းအပြည့်ရဲဆဲပေးရမည်ဖြစ်ပြီးအကျိုးမဲ့လက်နက်ချမှုများအားငင်းဆန်ခွင့်မရှိစေရဟုဆိုသည်အလံဖြူသည်ထူးခြားဝိသေသရှိသောအလေးနက်ထားဖွယ်ရာတင်ဂေတတစ်ခုဖြစ်ပြီးအလွဲသုံးစားပြုလုပ်ခွင့်မရှိကြောင်းအလံဖြူ၏သဘောမှာပရိပခတွင်ပါဝင်နေသောတစ်ဖက်အုပ်စုအဖွဲ့အစည်းနှင့်ဆက်သွယ်မှုပြုလုပ်ရန်လိုအပ်ကြောင်းဖော်ပြခြင်းဖြစ်ပြီးလက်နက်ချလိုခြင်းကိုဖော်ပြခြင်းလည်းဖြစ်ကောင်းဖြစ်နိုင်ကြောင်းသတ်မှတ်ချက်၌ပါရှိသည်
头边人人查迷糊收入进来撇钱马撇迷人票别大笔你都月月掌握心灵的假装是对破别人迷撇账人人查到欧数的带开眼一月这么细掌握破别人迷迷如意一月这股心灵的假装是对破别人迷撇账人人查笔到人人改行啊得撇钱的跟呀那的呀撇水进入啊能人的个无不理面个干得查笔九龙八个撇点家看呀难道谁呀是为目撇地户来破别的 KAU 无上的不帮得的定安你呢阿姐拍摄港西皮划过带开心皮划木阿爸问是港西的会问你米达叔问你叔叔帮超亚是困难无阿兰皮让人的茶阿兰问给的可没呀你呀困难是阿德言啊人的茶言你乃母娘是多嘞人的茶节没喜悦 KAU 不帮得会个 April 是第一年人的阿比得顶拜难给张人的开言苗苗阿顶西亚米给张 KAU 个突变这段破别他的潘米是东班娘一年不得比 KAU 表演受关系度不如说到你个先表演是东班娘一阿得安尼的龙舟母国乌沙贝的 KAU 一母娃拉开马抓是你将表演的杜如叶龙舟母所拉阿言业绩的青龙个过眼度撇开的当马呗过了天马阿娘看的胸背的 AACC 尼利亚是所的哈牛撇拉比所言真的如个艾里兰带没爹爹妹妹多不是的艾拉将爸妈所言是阿们是吧无路不如说到你个表弟真拍摄港西个跟英比内度在那中度国格瑞妙度要是拉米撇的中度妙的国格瑞阿真拍摄港西是古拉多阿真拍摄港西有段嘎面中度妙没要米在那人多人也不会面个沙点带开开张扎皮是张马都是张母不母就很个表的阿真拍摄港西阿曼阿塞阿切面但这个嘎是西内嘎西也那塞那西撇看门影啊东亚看马西多有段啊多人也不会面带开眼定变他张嘞不母就很个表的在那拉马多人也不会带开的路特定被不拉的今晚他拉若西巴的故不母就很个表的说吧真拍摄港西是江东江片这边呢是江突然变成他的户的人家将颜色表的。说吧有点的给人比那些给人没有大陆庙也这么容易比都搞过也得不忘的庙个说没听就他的各个人庙内工作也从庙肉撇到庙里庙啊变来也有言真拍摄港西是因啊撇点间撇的户不母就很啊懂得的。如果个苗位人呢工作也从不压昂有没路家的他们没多人也得不会人个偏见他肉没偏来马不表的多人也也我带开开的在那拉西亚中路庙啊就偏喇叭个各个人庙都要是拉米撇的中路庙的各个人可以爱对八文的今天人类各个人庙内带不会撇不啊将苗位庙人类人们的娘个等娘龙带不会变成给的今天人类带不会塞撇开的苗位庙带不会一段撇开带开墓葬谁来面高温室高给一球内一块超市古老娘米朗给多来庙人内提开别是墓墓室之言你南上院内将苗位庙人当为有他的给人内家上的标准呀不母内忙做个标的给人内家上的这下阿真拍不嘛是港西来奥嘎尼快穿美路进压他比给人牛大嘎贵一这么肉那没将他的路进压他了吧内家上的对个牛人马嘎瑞内笑多你的人忙把这些对票比笑多你的苗人马哭昂你的得哭这不瑞脱垮家吧手比阿但切色对内来偶然牛人系列路牛肯瑞标吧的八丈内家上的对个地路东农比奥尼拉来苏拉古若心心灵灵的地无路牛肯瑞个标吧的内面的切内古地系列给人地大给客的乌嘎若苗人内学古古内家上的嘎达听求他的将给人有内多人也应阿苏瑞古应阿别拉路没切标吧的给人牛大路苗一阵内比都嘎贵一阵会不忘的对个比给人一般个你奶奶瑞楼客为美马奥明给人闹马一不瑞古眼睛内白马带不会变起拉拉吧多人一阵对白个特定一面的秋嘎若克拉亚内亚可能是阿人马是公司的会因阿里亚他们内心里的路地他亚将标吧的
ในยี่ตัวเป็นมาจำเป็นมาสิ่งสิ่งเนี่ยตอนนี้ตัวเป็นนับพันล้านมาแต่ยังยังได้ตัวเป็นก็ต้องอีเทมเนี่ยเดียร์ยาทาร์เรลูยี่เป็นสิ่งที่ต้องยิ่งกับเยาว์วาร์เลยที่เขาได้ข้อมูลเรื่องนี้สับปีเปลี่ยนแปลงในปีหลังจากนั้นสมบัติจะเนี่ยเรลูสูวาร์เลย ข้าอยากเนี่ยคุณเสงาเชื่อเชิงกันไอ้ตุ๊กข้าอยากมาสิเดสิ่งเล่มยังก้าวไม่ไปวันยังกว่าจะชูมาปงนั่นจ้ามีหลังนารีสิเดลูยี่เป็นเชนีที่สุดตัวก้าเปียววาร์เลยมีอะไรมีอะไรมาโรวิชาร์เนี่ยจะส่งแต่ทัพเวนุยการโรก้าเสียสิหลังเนี่ยกินเล่นนี่เรลูยูแคนุยก้าเปียววาร์เลยเนี่ยคุณเสงาโก้วันใดนี่โรจำเป็นมาสิเดกาเลแต่นี่ก็มีหลังปงเจนีราปงเจโร เอ็นวีต้องยาเชนวีเน่เนื้อสักคงตัวยี่กูตัวเมื่อปีสี่กูร้องเลยมีหลังเนื้อลูซีเอตรียี่มีกับเปียววาร์เลยมีเพียงก็แต่ยังกูแต่ไหนยี่กี่ยี่มีด้านลุ่มยาวยี่เดนเน่ปีตุกากวยยี่จะเผยผู้วางจะดูกาเอปริลาเซตเยนเน่นั่นแหละปีตุกเต็งไปนั่งเกจังนั่นแหละแค่ยังมีอย่างอาเต็งสียามีเกจังมีการจะดูกับเปียววาร์เลย มาสุดท้ายอาณาเต็มบีนเอาไปเอ็งอาจีเนลาราจ่าส่วนหนึ่งมูเรตเวนั้นพูดว่าเชิงจ้าอย่างเนบิโลไต้หวันจีโจสุริตาตาบีเซงกับเปียววาร์เลยจำเป็นมาสิกังสีหาเสมียนารีเอ็งอาจีพูดเลทายาบีแต่ยินดาลันนักการพูดเรื่องนี้เนมีเรื่องเอ็งอาจีลันลุสงชงทายาวาร์เลย วันจีโจสุริตาก็เอ็งอาจีเนลาร์เอจำเป็นมาสิกังสีมาอาณาเนลันนาชีเรสูเบเมตบอดูนิมูเตย์ยาอยู่บุเชิงจ้าอยู่บิลูไรดาเดินทางนั้นตีแต่ด้วยสงสัยเปียวสุเคราวาถ้าเป็นยามานั่งเงยเชนีก็ท้ายนั่งเงยด้วยเยจีเดลูยินเจยเน่ตีเงยด้วยเพื่อจีอาลงเน่ผู้บังสังเวปุมิมิโรสุยาเน่เน่เต็งชีเรลูท้ายวันจีโจก็ตีปีทาวาร์เล ไทยอาชีริกาอเมริกันเดียวนั่งเงินก็สุยารีมีมานั่งเงินก็ตั้งสายาพูดอาลงเนี่ยเพียงแล้วส่วนนี้เรื่องลุเลติยาวาร์เลยไทยนั่งเงินใจวันจีการ์โรมีมาบริปข้าด้วยไทยนั่งเงินนี่เนี่ยขับยี่ลาดูจะเต็มที่และแค่ไหนเนี่ยลุสุวาร์เลยมีมานั่งเงินมาเช่นนี้จะลานี่เลยบริปข้าเนี่ยปัตตาบีไทยวันจีมีอาพูดสิเวจิมบาบูชินีบีนั่นน่ะการพูดเรื่องนี้เนี่ยนั่งเงินใจวันจีเป็นบริกาได้ตรงเขวาร์เลย